အားလုံးပဲမင်္ဂလာပါခင်ဗျာ Soundtrack Beat Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကတော့ KB ဖြစ်ပါတယ်ကျွန်တော်ဒီနေ့တငယ်ချင်းတို့ကိုမျှဝေပေးမယ့်အကြောင်းအရာကကော့တွေကိုဘယ်လိုတိဆောက်လဲဆိုတာကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ကော့တွေကိုကျွန်တော်တို့အလွတ်ချက်စရာမလိုဘဲနဲ့ဒီအရှိရာ Music Theory ဒီ Major Scale Minor Scale တွေရှာဖွေတော့လိုမျိုးပဲ Number 4တွေနဲ့ဘယ်လိုမျိုးမှတ်ယူမလဲဆိုတာကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်အရှိမ Major Scale Minor Scale စတဲ့ Melodic Minor Scale Harmonic Minor Scale စတဲ့scale တွေကိုရှာဖွေနည်းတွေကိုမကြည့်ရသေးဘူးဆိုရင်ကျွန်တော်ရဲ့ဒီ video ရဲ့ description မှာကျွန်တော် link အနေနဲ့ချပေးထားပါတယ်အမှ music theory တွေကျွန်တော်တို့လေ့လာနိုင်ပါတယ် okay ဒီ video လေးကတကယ်ချင်းတို့အတွက်အကျိုးပြုတယ်တကယ်ချင်းတို့အတွက်အထောက်အကူဖြစ်တယ်ဆိုရင်ကျွန်တော်ရဲ့ YouTube channel ကို like share subscribe လုပ်ခဲ့ဖို့တော့မမေ့နိုင်ဘူးเนาะ okay video လေးကိုစလိုက်ရအောင် scale တွေကိုနားလည်သွားပြီဆိုတော့ကျွန်တော်တို့အခု chord တွေကိုသွားကြအောင်เนาะ chord တွေဘယ်လိုတိဆောက်ထားတယ် chord တွေဘယ်လိုဖန်တီးလဲဆိုတာကိုကျွန်တော်တို့သွားလိုက်ရအောင်okay ကျွန်တော်တို့ record တွေမှာဆိုရင်တော့အများကြီးရှိရပေါ့ကျွန်တော်တို့အများဆုံးအသုံးများတဲ့ record တွေပဲကျွန်တော်ပြပြမယ်ပေါ့နော်အဲ major ဒါနုပညာဒီတခြင်းတိခတ်နေတဲ့သူတွေဆိုရင်ဒါတွေကမစိမ့်ပါဘူးနော် major minor minor 7 major 7 7စတဲ့ဒီ chord တွေကတော့မစိမ့်ပါဘူးဒါပေမဲ့အဲ့ chord တွေကိုကျွန်တော်တို့ piano club မှာဘယ်လိုမျိုးရှာမလဲဆိုတော့ကြတော့အဲ piano မသင်ထားတဲ့သူတွေ keyboard မသင်ထားတဲ့သူတွေအတွက်ကတော့ခက်ခဲနေလိမ့်မယ်okay အဲ့ဒါတွေကိုကျွန်တော်တို့အရှိက music theory major scale ရှာတာတွေ minor scale ရှာတာလေး melodic minor scale ရှာတာတွေကိုကျွန်တော်သင်ပြခဲ့သလိုပဲရှင်းပြခဲ့သလိုပဲအခုလိုမျိုး number after number ကလေးတွေနဲ့အခုလိုမျိုးလည်းဒီလို number 4တွေနဲ့ပဲကျွန်တော်ဆက်ပြီးတော့ရှင်းပြမယ်ပေါ့နော်အရှိမှာဆိုရင် major scale ဆိုရင်ကျွန်တော်တို့212212222เนาะminor scale 212212ပေါ့စသဖြင့်ကျွန်တော်တို့တွေအဲ့လိုကုတ်ကလေးရှိသလိုဒီ chord တွေမှာလည်းအဲ့လိုကုတ်ကလေးတွေနဲ့မှတ်မယ်ဆိုရင်ကျွန်တော်တို့ကောင်းကောင်းကြီးအလွတ်ရပြီးတော့နားလည်လွယ်နေနေပေါ့ပြောချင်တာကအဲ C major ဆိုရင်တော့ C major တခုလေအလွတ်ကြက်မယ် clock တွေအလွတ်ကြက်မယ် D ဆိုရင် D ကိုအလွတ်ကြက်မယ်အဲ့လိုကြက်နေတာထက်ဆိုင်ရင်ဒီ clock number ကလေးတွေကိုကြက်ထားလိုက်မယ်ဆိုရင်ဘယ် chord ဘယ် major ပဲလာလားဘယ် minor ပဲလာလားကျွန်တော်တို့တွေတွေ့ယူလို့ရတယ်လို့ပေါ့ okay အဲ့ဒါလေးတွေကိုကျွန်တော်အခုရှင်းပြမယ်အရှိမအဲmajor scale ရှာတာတွေ minor scale ရှာတာတွေစတာတွေကိုမကြည့်ရသေးဘူးဆိုရင်လည်းကျွန်တော်ဒီ video ရဲ့အောက်က description မှာကျွန်တော် link အနေနဲ့ချပေးထားမယ်เนาะတွားပြီးတော့ဝင်ရောက်ကြည့်လို့ရတယ်နောက်ပြီး FL Studio ကိုသုံးနေဆိုရင်လည်းကျွန်တော်တို့ FL Studio အသုံးပြုပုံကိုကျွန်တော်ပြထားတယ်အဲ့ဒါတွေကိုတွားပြီးကြည့်လို့ရပါတယ် scale တွေရှာတော့လည်းပြောပြခဲ့ပြီးပါပြီဘယ် major ပဲလာလားဘယ် scale ပဲလာလား C ဆို C ချရေး D ဆို D ချရေး E ဆို E ချရေးအဲ့လိုမျိုးပဲကျွန်တော်တို့အခုရှာမှာက Cmajor scale ကိုကျွန်တော်တို့ရှာမယ်ပေါ့နော် major scale ဒီဟာလေးကိုအရင်ဆုံးရှာမယ် c major ပေါ့ကျွန်တော်ချရေးရမှာပါလေရှေ့ကတော့တိုင်းပဲ0 4 7လို့ကျွန်တော်တို့ချရေးလိုက်မယ်ချရေးပြီးွားပြီဆိုရင် c ဆိုရင် c ချရေးเนาะ c ဆို c ချရေး d f မှာလည်း c ဆိုရင်ကျွန်တော်တို့ c ချရေးလိုက်ပါ c ကနေကျွန်တော်တို့ဘယ်နှလုံးရေးရမှာလဲ4လုံးရေးရမယ်เนาะ4လုံးရေးရမယ်ဆိုတော့0 1 2 3 4ဆိုပြီး4လုံးရေးရမယ် okay c ကနေကျွန်တော်4လုံးရေး0 1 2 3 4ဆိုတော့ e ရတယ် okay အဲ့မှာကျွန်တော် scale ရှာတာနဲ့ chord ရှာတဲ့ကြားမှာနည်းနည်းလေးကွာဟွာဟွာကွာဟွာတာပါလဲဆိုတော့ဟို scale မှာတော့ကျွန်တော်တို့ရှာရင်0 1 2 3ဆို0 2 2 1 2 2 1 2ဆိုရင်0 1 2ဆိုရင်ဒီမှာ2 2အဲ့အနေပဲ0အနေပဲပြန်ရေးတာပေါ့နော် chord တွေမှာကျတော့အဲ့လိုမရေးတော့ဘူးဒါလိုက်တပြေးတမ်းရေးမယ်ပေါ့အခုဆိုရင်0 4 7ဆိုရင် 0 1 2 3 4ဆိုရင် 4 4ပြီးတော့4အနေ4 4ဆုံးသွားတဲ့ note ကိုကျွန်တော် 0 လို့ပြန်မရေးတော့ဘူးနော် 0 လို့ပြန်မရေးပဲနဲ့အခု4နဲ့ဆိုရင် 4 နဲ့စမယ်နော်4ပြီးတော့5 6 7ဆိုပြီးကျွန်တော်ရေးလိုက်မယ်เนาะအဲ့လိုရေးလိုက်ချင်းအမေကျွန်တော် G ရတယ်အဲ့ဒါကကျွန်တော်တွေ G major C major ပေါ့เนาะ okay အဲ့ဒါလိုမျိုးပဲကျွန်တော်တွေတခြားသော chord တွေကိုလည်းဥပမာပေါ့ G sharp major ကိုကျွန်တော်ရှာမယ်ပေါ့เนาะ G sharp major G sharp major ဆိုရင် G sharp major G ဆိုရင်ဒီကနေပဲကျွန်တော်တန်းရေးသွားလိုက်မယ်G ဆိုရင် G ချရေး G ရှက်ဆိုရင် G ရှက်ချရေး okay G ရှက် G ရှက်ပြီးတော့ကျွန်တော်တွေစရေးမယ်3ညာသူ့နံပါတ်က3ညာ3ညာနဲ့စမယ်3ညာ1 2 3 4ခုရေးရမယ်ဆိုတော့3ညာ1 2 3 4
4 ဆိုတော့ C ရ C ကနေဘယ်နှလုံးထပ်ရမလဲ3 9 1 2 3 sorry C ကနေအခုဆိုကျွန်တော်ရေးလိုက်တာမှားပါပြီเนาะအဲ့ဒါသတိပြုပါအဲ့ဒါလေးကိုသတိပြုပါ3 4လို့ပြီးသွားရတယ်5 6ခွန်တန်းရေးရမယ် scale မှာတော့ဟုတ်တယ်အဲ0 1 2ဆိုပြီး2ဆုံးသွားရင် 0 ကနေပြန်စရေးဒီ main score မှာကြတော့0 1 2 3 4 5 6 7 t-shirt အဲ့လိုမျိုးပဲတခြားသောကော့တွေကိုရှာလို့ရတယ်ကျွန်တော်မြန်မြန်လေးတွားလိုက်ရအောင် 03 minus k ကိုတွားမယ်ပေါ့နော် minus k မှာကျွန်တော်တို့ဘာရှိလဲ minus k ရဲ့နံပါတ်က major scale ကိုတစ်လုံး short minus k ရနော်ပြောချင်တာက047မဟုတ်ဘဲနဲ့037ဖြစ်သွားတယ်အဲ့တော့ကျွန်တော်ရဲ့ c major ကို c minor ကိုရှာမယ်ပေါ့ c minor ပေါ့နော်အခုဒါ major scale ပြီးပါပြီ minus k ကိုရှာမယ်နံပါတ်လေးခြာရင်မယ် 037 C ဆိုရင် C 0ဆိုတော့ C ဆိုရင် C ရှာမယ်ဆိုရင် C ကိုခြာရေး C ကနေဘယ်နှလုံးရေးမလဲ3လုံးရေးမယ်3 9 1 2 3ဆိုတော့ D shape ရတယ် D shape ကနေဘယ်နှလုံးထပ်ရေးမလဲ D shape ကနေစပြီးတော့ခုနှစ်ခုမြောက်ကိုရေးရမှာเนาะ3ပြီးတော့4 5 6 9ဆိုတော့ကျွန်တော်ရေး G ရတယ်အဲ့ဒါကကျွန်တော်ရေး C minorနော် C minor နေပြီးတော့ major ပြန်ပြောင်းမယ်ဆိုရင်အလဲတစ်လုံးကိုအပေါ်တင်လိုက်ရင် major ပြန်ဖြစ်သွားအလဲတစ်လုံးကိုအောက်ကို short ချလိုက်ရင် minor ဖြစ်သွားโอเคနောက်တစ်ခုကကြတော့ကျွန်တော်တွေ major 7 major 7ကြတော့ major ကိုမှန်း major ရဲ့047ကိုမှနောက်ထပ်နော် 8 9 10 11ဆိုနောက်ထပ်4လုံးပေါင်းထည့်လိုက်တာနော် 047 ဖြစ်တာပေါ့โอเค C major ပေါ့နော်ကိုတိုင်း0 1 2 3 4 5 6 7ဒီမှာ7 ठी ကျွန်တော်တို့တွေရေးပြီးပါပြီเนาะ major 7 7 ठी ရေးပြီးပါရင်တော့ပါကျွန်တော်နောက်ထပ် 7 အနေနဲ့ထပ်ရေးမယ်ခွန်8 9 10 11ဆိုတော့သူ့ရဲ့ဒါဆိုရင် major 7เนาะ major 7ဖြစ်သွားတယ် major 7မှာဆို047ဖြစ်တာပေါ့and c major 7 c 7ကြတော့ပါလဲဆိုတော့ major 7ကိုတစ်လုံး short c 7 c major 7နဲ့ c 7နဲ့မတူပါဘူးเนาะဒါက c 7ဒါက c major 7เนาะ okay c 7ရဒီမှာเนาะမှတ်ထားမယ် 0 4 7 10အဲ့ဒါ c 7 g 7ဆိုလဲအဲ့လိုပဲတွက်ယူလိုက်ရင်ရတာပေါ့เนาะ g 7ဆိုရင်လဲအခုအလွယ်တကူလေးမှတ်လိုက်မယ်ဗျာ C7 ကိုကျွန်တော်ယူထားတယ်ဗောနော် C7 ကိုယူထားပြီးတော့ကျွန်တော်က FL သုံးတာဆိုတော့ FL နဲ့အသားကျဖို့ရေးကြည့်တယ် FL နဲ့ပဲဦးစားပေးပြောင်းမယ်အပေါ်ကို optic တင်လိုက်ရင်ဒါ G7 Okay ဒါဆိုရင် G major 7အပေါ်တလုံးတင် G major 7 out တလုံး short ရင် G7 Okay နောက်တစ်ခုကကျတော့ minor 7 minor 7ကလည်းလွယ်လွယ်လေးပါminus 7ကြတော့လေခုနကလိုပဲကျွန်တော် minus ဆိုတော့0 3 9 1 2 3ဆိုတော့0 3ရပါပြီเนาะ3 4 5 6 7 c minor လောလောဆယ် c minor ကိုကျွန်တော်တို့ယူချပါမယ် minus 7ကြတော့ကျွန်တော်တို့နောက်ထပ်10ထိရေးမယ် 7 ပြီးတော့ခွန်ပြီးတော့8 9 10ဆိုတော့ဒါဆိုရင် c minor 7 okayကျွန်တော်တို့ဒီမှာ stand နဲ့မှာတစ်ချက်တွက်ကြည့်မယ် minus 7 okay ကျွန်တော်မသိလဲဒါတွေမသိလဲ fa ကပါပြီးကြတွေ့ရမှာเนาะဒီမှာ core တွေတိဆောက်ပုံတွေပါပြီးသားတွေ okay ဒါကကျွန်တော်တို့ core တွေကိုဘလို့ရအောင်ကြက်မလဲဆိုတာလေးကိုကျွန်တော်ပြောပြခြင်းဖြစ်ပါအလို့ရအောင်ကြက်တာမဟုတ်ဘူးเนาะအလို့ရအောင်မှတ်မလဲဆိုတာလေးကိုကျွန်တော်ပြောပြခြင်းနာ okay နောက်တစ် video မှာ core ကနေ scale ကိုရှာမယ် scale ကနေ core ကိုရှာမယ်ကျွန်တော် scale သိရင်အဲ့ scale ထဲမှာရှိတဲ့ core တွေအကုန်လုံးကိုကျွန်တော်တို့ရှာဖွေလို့ရမယ်အဲ့ဒါလိုပဲ core သိတယ်ဆိုရင် core တွေကနေပြီး scale တွေအကုန်လုံးရှာဖွေလို့ရအဲ့ဒါတွေဘာမှအကျိုးပြုလဲဆိုတော့ကျွန်တော်တွေတချင်းတစ်ပုတ်ကိုကိုယ်စီလာပြီးတော့အပ်တယ်ဒါမှမဟုတ်ကိုယ်တချင်းတစ်ပုတ်ပေါ့နော်ကိုယ်က guitar လေးနဲ့တီးလိုက်တယ်ပေါ့ဥပမာ G A E minor C D ဆိုရင် D core ဟာဘာ scale ထဲမှာလဲနော် okay အဲ့စကေးတကယ်လို့အဲ့လိုမဟုတ်ဘဲနဲ့နှုတ်လေးတစ်လုံးကိုကိုကရထားပြီပေါ့ဥမာဟိုတန်စင်လေးတစ်ခုပေါ့နော်ဟိုဥမာပေါ့
เออมันเพียงไหนนะเรนเดอร์ดาวดายเลยไอ้ตอนนี้ลองกว่ายาไล่เดี๋ยวบอกออกมาเออยาไล่ไปสวยอันนี้เราเลยบอกโอเคอันนี้โน้ตเลี้ยวยาไล่อันนี้โน้ตเลี้ยวยาบอกไปอันนี้โน้ตก็เบเอสเกียร์เบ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 กี้เนี่ยมาปาเลยไอ้โน้ตเดียวเบกี้เนี่ยป้องสัมเลยสุราเลี้ยวจ้ะเนาะสับเบียวเชียงพยาไปมาไหมบ่เนาะเบียวจ้ะนะสเกียร์ที่ ก็ดีก็ดีสเกดีเลยอารมณ์ของเราเรียบร้อยก้นสักยุ่มเลยสุราเลี้ยวจ้ะเนาะนอกจากวิดีโอเรามาทับเบียวเชียงพยาไปบ้างไหมเนาะโอเคอาสุยทีวีเราเลี้ยงแต่เงี้ยจีนเราด้วยจูบยุ่มเลยสุยแต่เงี้ยจีนเราด้วยดีลีลาบุคนแรกคือกูอยากเห็นเลยสุยจ้ะเราวิดีโอไลค์แชร์สับสไครต์จ้ะเราแชนเนลเราเลี้ยงแต่เงี้ยจีนเราคนแรกวันนั้นดูเรียวแชร์ไปจีนอาเป็นจ้ะเราอาเป็นไหนมาเลยนอกจากวิดีโอมาจ้ะเราเปลี่ยนด้วยจ้ะไหมเนาะ